ကိုယ်ပိုင်လုပ်ငန်းကလေးတွေကိုစွန့်ပြီးတော့လွယ်လွယ်ပြောရင်တော့ဝေဝေကပဲရှောင်ရှားနေကြတယ်အနာကိုမကတ်တော့အဲဒါကိုအာနိဝရဏစိတ်တံလို့ဒီလိုခေါ်ပါတယ်စိတ်ထဲမှာနိဝရဏတွေကင်းနေတဲ့ပူလောင်မှုတွေကင်းနေတယ်ကိလေသာရဲ့ချုပ်ကန်မှုလွတ်ဘုန်းကြီးတို့ယောဂီတွေရစေကိလေသာရဲ့ဆွဲခေါ်မှုမခံရဘူးကိလေသာရဲ့ချုပ်ကန်မှုမခံရဘူးစိတ်ဟာလွတ်လပ်နေတယ်ပေါ်ပါနေတယ်
အဲ့ဒီလိုဖြစ်နေတဲ့အချိန်မှာယောဂီတို့ဒီကိုရှုနေကြဖြစ်တဲ့ရုပ်ခန္ဓာနာမ်ခန္ဓာအပေါ်မှာအချိန်မရွေးရှုနိုင်တော့ဘူးအဲ့ဒီလိုရှုနိုင်နေပြီလို့ကိုယ်ကိုယ်ယုံကြည်ချက်ထားရပါမယ်ဒါတော့အဲ့ဒီလိုယုံကြည်ချက်ထားခြင်းဒီတတ္တာရဲ့သဘောတရားကိုယ်စိတ်ကိုယ်နိုင်နေနေပြီဆိုတဲ့အတိတ်ပဲပေါ့ ကိုယ်လိုနေတဲ့လောကကိုယုံကြည်နေတယ်ကိုယ့်ရဲ့စိတ်ရဲ့ဆောအာကိုယုံကြည်နေတယ်တတိယဆောအာကိုယုံကြည်နေတယ်တမာတိရဲ့ဆောအာကိုယုံကြည်နေတယ်အဲ့ဒီလိုယုံကြည်တဲ့အတွက်တတ္တာဆိုတဲ့ဣန္ဒြေနဲ့ပြည့်စုံတယ်အဲ့ဒီလိုတတ္တာဆိုတဲ့ဣန္ဒြေနဲ့ပြည့်စုံတဲ့အချိန်မှာတတ္တဣန္ဒြေဝရိယဣန္ဒြေတတ္တဣန္ဒြေတမာတ္တဣန္ဒြေပဉ္စဣန္ဒြေဣန္ဒြေငါးပါးရှိတယ်ပြည့်စုံတတိယ
ဒီတွေပြင်ရင်တွေအဲ့ဒီလိုယုံကြည်မှုလေးတွေကဘာကိုယုံကြည်ကြလဲကိုယ့်ရဲ့ဆောအကိုယုံကြည်တယ်ဉာဏ်ရဲ့ဆောအကိုယုံကြည်တယ်လုပ်ငန်းရဲ့အတိုင်းအတာလေးကိုယုံကြည်တယ်အဲ့ဒီလိုယုံကြည်တဲ့အချိန်မှာကိုကအဲ့ဒီတတ္တရဲ့ယုံကြည်ခြင်းကိုဒီတိုင်းယုံကြည်ခြင်းတလောက်ယုံကြည်ပါစေဆိုပြီးတော့လုံထားရအသိလေးနဲ့ထိချုပ်ပြရအသိဆိုတာကတော့ပညာပေါ့ပညာတည်းပေါ့အသိလေးနဲ့ထိချုပ်ပြတယ်ဆိုတာကဘာပြောရလဲဆိုတော့တတ္တရဲ့ယုံကြည်မှုသည်မှန်ကန်သောယုံကြည်မှုလားမှားသောယုံကြည်မှုလားဒါကတော့ကနေပြီးတော့စစ်စစ်ပြရတယ်မှန်ကန်သောယုံကြည်မှုဆိုရင်ကိစ္စမရှိဘူးမှားသောယုံကြည်မှုဆိုရင်အစွန်းရောက်တာတဲ့အဲ့ဒါကိုတကယ်ပြကြလို့ဆိုရင်တတိနဲ့ကြည့်ပြရတယ်ပေါ့နော်တတိလေးနဲ့ကြည့်ပြရတယ်။အဲဒီလိုတတိလေးနဲ့ကြည့်ပြီးတော့တတိကြည့်ပြီးတာနဲ့တပြိုင်နက်နောက်ကပညာဆိုတာလိုက်တာပဲ။ပညာတရားပါလဲဆိုတော့မှန်ကန်တဲ့အတိသမ္မာဒိဋ္ဌိမှန်ကန်တဲ့အတိမှအဲဒီအတိမှလေးနဲ့နောက်ကနေပြီးတော့လိုက်ပြီးတော့စစ်စစ်ပြရတယ်။နောက်ကနေအမြဲမပြတ်ကဲခတ်ကြည့်နေရတယ်။ရှိကလေးယုံကြည်တဲ့ယုံကြည်မှုသည်မှန်ကန်တဲ့ယုံကြည်မှုဖြစ်သလားမှားရွေးနေတဲ့ယုံကြည်မှုများဖြစ်နေသလားဆိုတာကိုပညာနဲ့အကဲခတ်အကဲခတ်တယ်ဆိုတာတခြားမဟုတ်ပါဘူးမှန်ကန်သောလုံရက်မှန်ကန်တဲ့အတိတ်တခုဖြစ်အောင်ပညာနဲ့ရှုမှတ်ပေးလိုက်ရတယ်ဒါပြောတော့တတ္တကိုနောက်ကနေတိုက်ကြည့်ဆိုတော့ဒီမျိုးဖြစ်နေတာပေါ့ဒါကလောကစကားနဲ့ပြောတော့တကယ်တကယ်လို့ရပါကဘာလို့ပါမလဲကိုရှုမှတ်နေတဲ့အလုပ်ကိုပညာဆိုတဲ့ဉာဏ်နဲ့နိုင်အောင်ရှုပြရနိုင်အောင်ရှုပြရပညာအာရုံလေးပေါ်လာတာနဲ့ပညာအာရုံကိုဖယ်ထုတ်ပါပရမအာရုံကိုစัจจိပါပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်ကလေးပေါ်လာတာနဲ့တကယ်နဲ့ပုဂ္ဂိုလ်တ ত্ত্ব ဝါဆိုတဲ့အမြင်ကိုဖယ်ထုတ်ပါငါမဟုတ်ဘူးငါဆက်မဟုတ်ဘူးငါလည်းမဆိုင်ဘူးဆိုတဲ့အမြင်ကလေးနဲ့ဆက်ပြီးတော့ကြည့်ပြလိုက်အဲ့ဒီလိုကြည့်ပြလိုက်ခြင်းကပညာအဲ့ဒီပညာရဲ့ဆောအားလေးတွေနဲ့တတ္ထာရဲ့ဆောအားကိုချိန်ထုတ်ပြရတယ်အဲ့ဒီလိုပုဂ္ဂိုလ်ညှိပြတဲ့နေရာမှာတတိကတော့မပါမဖြစ်အရေးကြီးတဲ့တရားပေါ့နော်အဲ့ဒီလိုရောက်ကြလို့ကြည့်နေနိုင်ပြီဆိုတဲ့အခါကျတော့တခါတခါလည်းပဲဝရိယတရားတွေလုံခဲ့နေတတ်တယ်တခါတခါလည်းတမာတိတည်လုံခဲ့နေတတ်တယ်။တမာတိဘာဖြစ်လို့လုံခဲ့တယ်လဲ။အခုလုံနေတဲ့အလုပ်ကတမာတိမပါလို့လည်းမဖြစ်ဘူး။တမာတိကိုဇာအထိအစွန်းရောက်အစွန်းရောက်ဆိုတာကအပ္ပနာလို့ခေါ်တာပေါ့။အပ္ပနာဆိုတာကပြည့်ပြည့်စုံသောအဆင့်လို့တို့ဆိုလိုတယ်။ပြည့်ပြည့်စုံသောအဆင့်ရောက်အောင်သွားဖို့တမာတိကိုသွားဖို့မလို့ဝင်မဲ့လို့လည်းပဲသူ့အတိုင်းတားနဲ့သူ့တော့တမာရိကရှိပြရတယ်။တမာရိမရှိလို့လည်းမဖြစ်ဘူး။အဲဒီတော့တမာရိမဖြစ်လို့မရှိလို့လည်းမဖြစ်တယ်လို့တမာရိကိုဆုံးရောက်လမ်းဆောင်တိလွတ်ထားဖို့လည်းမဖြစ်ဘူး။လမ်းဆောင်တိလွတ်ထားလိုက်ရင်တော့ပညာကမလိုက်နိုင်ဘူး။တမာရိနဲ့ပညာဟာတမာရိလုံခဲ့ရင်ဇာကဇာနရသွားတယ်။တမာရိကိုဘလူအောင်သွင်းပြရပါလေဆိုရင်ပညာရဲ့အောက်ကိုသွင်းပြရနော်ဒါလေးတိတိထားပါရေမြင့်
ปัญญาเนี่ยเย็นเนี่ยญาณเนี่ยปัญญามีเนี่ยตมาริเนี่ยปัญญานี้เนี่ยตมาริเนี่ยบ่เนาะอะไรเนี่ยตมาริก็บ่รู้ออกตัวไปมั้ยปัญญาออกตัวไปอะไรเนาะตมาริก็ข้อสอบไม่ตีนเนี่ยปัญญาก็ข้อสอบตีนตมาริมาปาปุละปาได้ถ้าใบแม้ตมาริก็ปัญญาเนี่ยออกมาชื่อปัญญาเนี่ยนอกไหลขึ้นได้ชื่อ ปัญญาရှိကသွားရင်သွားတော့ဓမ္မရိကလိုက်တယ်ဒါပေမဲ့ပညာကိုသူမကျော်ဘူးခေါင်းဆောင်ကပညာဒီနေရာမှာတိတိတတကွဲချမှုအနေနဲ့ပြောမှာဆိုရင်ဇာလမ်းမှာဓမ္မရိကခေါင်းဆောင်ဉာဏ်လမ်းမှာဝိပဿနာမှာပညာကခေါင်းဆောင်ဇာလမ်းမှာဓမ္မရိကခေါင်းဆောင်ပညာကနောက်လိုက် วิปัสสนาဆိုတဲ့ဉာဏ်လမ်းမှာပညာကခေါင်းဆောင်တမာတိကနောက်လိုက်ဒါကြောင့်မလို့တမာတိဒီပညာအောက်ကနေပြီးတော့ရှူပြီးတော့ပညာသွားတဲ့လောက်ကိုသူကနောက်ကနေလိုက်ပြီးလို့အပ်ပါတယ်ဒါပေမဲ့တခါတခါကျတော့မဖြစ်တတ်တယ်ဆိုရင်ပညာအောက်ကိုလိုက်တော့လိုက်တာပဲလိုက်ပြီးမဲ့လို့လည်းသူကတမာတိရဲ့တမာဘဝကအငြိမ့်တဘောအငြိမ့်တဘော အဲ့ဒီအငြိမ့်သဘောတိတ်ငြိမ့်လုံးအာကြီးလာရင်ဘာဖြစ်လာလဲထိုင်မှန်းတယ်တွေ့ဝေးတယ်အိတ်ချင်တဲ့သဘောလေးတွေချိနာမေတ္တာဝင်လာတတ်တယ်ပြင်းကြီးတဲ့သဘောလေးတွေကောတိစ္စဝင်လာတတ်တယ်ကောတိစ္စဆိုတာပြင်းကြီးတာတမာရီငြိမ့်ပြီးတော့နေလို့ရှိရင်ခုနကတော့ကပညာအောက်ကိုမရောက်ဖဲနဲ့တေးချာကြီးဖြစ်သွားတယ် တိကြကြီးဖြစ်သွားတယ်ဆိုတာဘာပြောတာလဲဆိုတော့တမာရီတော့ဖြစ်နေတယ်ဒါပေမဲ့လို့လည်းပဲပညာအောက်ကိုမဝင်တဲ့အခါကျတော့ပညာရဲ့တိတလောက်အာယုန်တွေကိုပညာနဲ့အာယုန်ပြုတ်တလောက်အာယုန်တွေကိုတမာရီကလိုက်ပြီးတော့အာယုန်မပြုတ်နိုင်ဘူးဖြစ်သွားတယ်အဲ့ဒီလိုလိုက်ပြီးတော့အာယုန်မပြုတ်နိုင်ဘဲနဲ့တိကြသူ့ဟာနဲ့သူရက်တည်နေလိုက်တဲ့အခါကျတော့တိတော့တိတယ်တိပြီမဲ့အဲ့ဒီအတိတဲမှာတမာရီက ဘုဘောင်းပြီးတော့ပါဝင်နာမျိုးပေါ်ဝင်တဲ့သူတဘာဝနဲ့သူငြိမ်ပြီးတော့နေလိုက်တယ်ဆိုကြပါစို့ဝင်နေထွက်လေးလေးကိုကြည့်ပြီးတော့တမာရီတွေထူထောင်တယ်ဒါမျိုးပေါ့နော်ဝင်နေထွက်လေးကြည့်ပြီးတော့တမာရီထူထောင်တယ်ဆိုတဲ့လုံကမှာပညာရဲ့ဆွမ်းအားကနည်းတယ်အဲ့ဒီလိုနည်းတဲ့အခါကျတော့ဘာဖြစ်လာလဲတမာရီတိတ်အားကောင်းသွားတယ်တိတ်အားကောင်းသွားတော့တမာရီတွေတိတ်ရသွားတယ်တမာရီတွေတိတ်ရသွားတယ်
ဒီနေရာမှာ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 ဒီနေရာမ
ဒုက္ခသစ္စာပဲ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 ဒုက္ခသစ
ဒုက္ခသစ္စာဆိုတဲ့အမြင်ကလေးနဲ့ဆုံးဖြတ်ပြီးပြီဆိုရင်အဲ့ဒီနေရာကျတော့လည်းပဲပြည့်ကြီးထိုင်မဲ့သွားတတ်တယ်တဲ့။ဒါဖြစ်လို့တော့ဆိုတော့ဒီဒုက္ခသစ္စာကြီးကိုဖြစ်မကြည့်ကြတော့ပါဘူး။မမြင်ကြတော့ပါဘူး။ဒုက္ခသစ္စာကြီးနဲ့မနေကြတော့ပါဘူး။ဆိုတဲ့အတိတ်ပဲနဲ့ညှင်းဝင်သွားတတ်တယ်။အဲ့ဒီညှင်းဝင်တာကတော့နိဗ္ဗာန်ပေါ့လေ။အဲ့ဒီနိဗ္ဗာန်က တင်းတင်းချာချာနိဗ္ဗာန်ညာရင့်ကျက်လာရင်တော့အဲ့ဒီညာကနိဗ္ဗာန်ကိုအာယုံပြုတ်သွားတာလှည့်သွားတာအမှန်ပဲဒါပေမဲ့လို့လည်းပဲအဲ့ဒီလောက်အထိမရင့်ကျက်သေးဘူးဆိုရင်တော့စကားစကားပေါ့နိဗ္ဗာန်ဘက်ကလည်းလုံးလုံးရရာအာယုံပြုတ်ဖို့မတတ်နိုင်သေးဘူးဒီဘက်မှာလည်းပဲကြည့်နေကြယုံနာခန္ဓာကိုလည်း
ตัณหาเนี่ยวิริยะเนี่ยด้วย
tadi kalau lekang mandi, beberi baku nyadaw, tuga nyibir, no? Hari itu drama kita oleh ini nyidwalo, ini nyidwalo sih sudah malu kau mau, ini menyinyir sudah malu kau, ini dia, beri hari longgeng dong, bagaimana rumora rumpi ini, ini dia boleh, kau tini le adi bunga, yang jibo di longgeng biar saya aja ini jalan. Raja tadane pinyama, pinyaga tuga amanti au chuzara tuga. Yaujimu mama gaga yaujire tada mabaya. Ari pinyaga le tuga mabida tada. Kuti nida tigu kuali soya berupsi mune diali soya berupsi mune diali soya berupsi mune sugro. Kwenya sipya bida sipya nebi jini tada. Hari itu hanya sepihak muri mialai, apa itu le? Si mial tu, hari ni hari mana macam cincong orang, no? Mialnya, pinya te, cuai le, pokoknya hari pon dah mula, kita pakai le. Kui benda ni aku baru yang kama. Belum ada pinya ni tada, di ni hari mana, tada ni pinya ni aku tinggi ya. Alam bawah itu, ini dia ngamio. Hari ini dia ngamio ni lai. Apilah ni. Tada wriya tadi temari pinjama. Tadi ya tejamu ama alam nyiwa. Ini dia tu. Poyo tu. Tiga jom. Kuma pita dale tu solo. Si menyesi ma kasa ni de. Majiru ne dure. Majiru ne dure. Hari majiru tu. Pulukan ni biro tejam dale. Si menyenga tejam dale. Si menyenga le ama. Majiru ha. Tengah tengah tu, ni naik belok, orang ada ku sahaja tu aja. Terus tu, semuanya ngah tengah utah dia tu. Terus tu, mana terus, orang kau kau belok, orang kau masih. Orang semuanya ngah tengah utah dia. Orang jauh ini ni dia majid ini tu dia. Orang itu tengah utah ini bahaya lah dah le. Adi adi do, ini dia tu ya. Tengok ni tu, semuanya tu. Semuanya ni kaya tu, ni tu aja. Ehanya dua orang. Tada kalian tada ni apa? Papa ini naik tejong naik tahu. Beriya kalian beriya ni apa? Papa ini naik tejong naik tahu. Pinya kalian pinya ni apa? Papa ini naik tejong naik tahu. Tamari kalian tamari ni apa? Papa ini naik tejong naik tahu. Isteri ehanya miada. Ehanya miada ni kajar. Belum ni belum ni ni jam belum lor. Tadi kalian terus tanya pin ni jam belum lor. Tuhan itu tu ye, soal gua tu ambil, soal yang bukan siapa. Tengok ni tu, tuan bilang ni ni jam lugu, tamu ni jam lugu, lugu bocor lugu jam lugu, alu ni agak lebih ni pula. Hari senjata orang, saka pun tahu ni tu, pelar, bulu tahu ni. Konjen tu semai bima, bocor sen, tamu bocor sen, tu ni ane tu, wajah bilang. Tak mungkin bisa. Kau ni anak kuku kuku. Hari lewe di ni awal lewe. Tada hari ya tadi temari pinya. Di cemah berdua. Cencah muka makan ni jam lewe. Kusah anak kuku. Soalnya dalam soalnya tahu siapa. Soalnya dalam soalnya tahu si dia sebelumnya. Di cemah di cemah. Biar berapa si dalam lewe melazuro. Biar berapa lewe. Alam di tu dekah ni, tu temari ni, tu soal ni, tu soalnya ni ada lalu bapa ni ni, soalnya ni ni apa sih dia tu alam di, tu ni ada tu lo, amian zon kau zon ni ber, hari kau zon sura, segala mu di ni apa bulu khawal, ada zaman lo ini ni ni, asing jono dah bisa yang biasa yang tu ale, bulu senyap ale, ini ni ngamio ti mana yang bangamio kita ale. Bungam cipale, no? Kami kene boleh no beri tadi kan dia sudah kira. Ini dia senkan jauh itu bosen jauh belok dah. Jemu yang apa di luar tempat yang mana? Ada tu bosen jauh lalu barang kuci le, barang kuci apa le? Jadi agak ada tunggal dah mele, karena ngapa kuci apa? Tercale, jadi agak musim, no? Ada karena ngapa kuci le, kerja lalu le. Alam di bila time ni, binyak kumajinya, peramak kuci. Bagi kita orang ngah terang kumajinya,
ပုံမှန်တရာကြီးကိုလက်ခံလိုက်တာကအမှားတမျိုးပညာကိုအမှန်ဆိုတဲ့အမြင်နဲ့ကြည့်ရင်လည်းမှားတယ်ပညာကိုအမှန်ဆိုတဲ့အမြင်နဲ့ကြည့်ရင်လည်းမှားတယ်ပညာသည်မမှန်ဘူးပညာဆိုတဲ့စကားလုံးကိုခေါ်ရတော့ထပ်ပြီးတော့ပြောချင်ပါသေးတယ်ပညာဆိုတာမှားလဲဆိုတော့ဟောပါတယ်ရဟောပါတယ်ရခေါ်လို့ရအောင်နာမည်ပေးတာအဲ့ဒါကိုပညာလို့ခေါ်တယ်နော်ခေါ်လို့ရအောင်နာမည်ပေးတာလားအဲ့ဒါကိုပညာလို့ခေါ
ตรงนั้นคุณเนี่ยพอที่โยนะขณะกูเปลี่ยนไปแล้วจริงๆจ้ะตัวจ้ะมาต่อมีนี่เนี่ยเมียนไล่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 มันใหญ่มุกเนาะจิกาจะมาเราไม่ใหญ่มุกเราไปจะเราใหญ่หน้าไปเลยเราไปจะเราบ้าไม่ชีวิตเราไม่ต้องมาบุกงามบุกสุดเลยอะไรเมียนเลยเวลาอะไรเลยเวลา ตามมาแล้วก็มีดาวิจิยามากะอะกูอริยุคนาขณะสุดะปรมัตถะตัวว่ากูจิยามะอะไรโลจิเรกะจาระปานะจิอริเมกะงาบานะจิเมกะงาบานะจิสุวิเมอะไรเมกะงาบากูอุสุปะลายะตมาริอุสุเนปัญญาอุสุตมาริอุสุกะตองมาปัญญาอุสุกะนะบาตมาริอุสุเรมากลูเรมาเนปริยะ แต่ที่ป่าเนี่ยปัญญาอุสุรมาตามาตั้งกับป่าเนี่ยนั่นแหละค่ะที่เรามาได้ยังมาบ้าไปไหมตัดดาสระยองจิมุกเลิกกันเลยตุลนามากันนี่เลยพอเนาะอารมณ์มาเลยเราเอ็นดีงามาเนี่ยจีเดียดีไปบ่แม้เก่งงามาเนี่ยจีเดียดีบ่อะไรโดนจีเดียกันจ้าเนาะอะไรพอเรื่องนั้นขนาดเรื่องกูจีนี่เดชเชมาเนี่ยพอเรื่องเอ็นดีเรื่องอันนี้ท่านเรื่องฮะแต่คนนั้นกูจะไปส่งยามาละมาเนี่ยมันยิ่งมันยิ่งพิจารณาเนี่ย อะไรตัวมันยิ่งมันยิ่งพิจารณาเนี่ยพอเราปฏิบัติการนี่เอาตัดดิลเนี่ยเทียมเนี่ยอะไรเราไม่พัฒนาชีวิตเราเนี่ยมั้งไม่พัฒนาชีวิตเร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 าชีวิ
ပါဒံစီကိုဟောဒီညာရဲ့ရောက်သွားနေတာကိုအဲ့ဒီလိုရောက်သွားနေတဲ့အခါကျတော့ဈာမဘုရားခံနေတဲ့ဟောဒီကိလေသာကခံနေတယ်။နိဗ္ဗာန်တော့ခေါ်တယ်ကိလေသာကခံနေတယ်။ဒါကြောင့်လောလောဆယ်နေဈာမအာနိဗ္ဗာန်စိတ္တနိဗ္ဗာန်ကင်းနေတယ်ဆိုတာဘာပြောတာလဲလို့ဆိုတော့ကိလေသာတွေကင်းနေတယ်။ကိလေသာတွေကင်းနေတာဘာဖြစ်လို့ကင်းနေတာလဲဟောဒီယုံနာခန္ဓာကိုခိုက်ခိုက်မာမာကြည့်နိုင်သွားလို့ကိလေသာတွေ
ဟောဒီနိဗ္ဗာန်စီကိုပြေဝင်ဖို့အတွက်လမ်းကြောင်းပွင့်သွားပြီ။ဒါပြီးတော့ကိလေသာဆိုတဲ့နိဗ္ဗာန်အတားစီနောက်ဆက်ကွက်ဒီကိစ္စတော်တို့။အဲဒီလိုကိစ္စသွားရင်ဟောဒီညာကဟောဒီနိဗ္ဗာန်စီကိုသွားဖို့လမ်းကြောင်းပွင့်သွားပြီ။အဲဒီလိုပွင့်လမ်းကြောင်းပွင့်သွားပေမဲ့သူကဟောဒီညာကဟောဒီမဂ္ဂင်၅ပါးကသူကသူတော်နဲ့သူတော်လို့မရဘူးလေ။ သူကဟောဒီယုံနာခန္ဓာကြီးကိုအကြည့်ပြီးတော့မှယုံနာခန္ဓာကြီးကိုစွန့်ပြီးတော့မှသွား။ဒါတော့ဟောဒီဉာဏ်ကသူဆုံးရမယ့်အရာကနှစ်မျိုး။တစ်မျိုးကကိလေသာကိုဆုံးရတယ်။တစ်မျိုးကခန္ဓာကိုဆုံးရတယ်။တစ်မျိုးကကိလေသာကိုဆုံးတယ်။ကိလေသာဆုံးတာကသမုဒယအတ္တိစ္ဆာချုပ်တယ်။တစ်မျိုးကခန္ဓာကိုဆုံးရတယ်။ခန္ဓာကိုဆုံးတာကဒုက္ခအတ္တိစ္ဆာချုပ်တယ်။ သမုဒယအတ္တိစ္ဆာချုပ်တာလဲနိဗ္ဗာန်ဒုက္ခအတ္တိစ္ဆာချုပ်တာလဲနိဗ္ဗာန်ဒီသစ္စာနှစ်ခုချုပ်ဉာဏ်ကဟောဒီနိဗ္ဗာန်စီကိုတန့်တက်သွားလို့ရတယ်အဲ့ဒါကြောင့်မလို့ဒီသစ္စာနှစ်ပါးချုပ်အောင်လုပ်တဲ့နေရာမှာလည်းပဲဟောဒီသမုဒယအတ္တိစ္ဆာကိုချုပ်ဖို့ဆိုတာကဟောဒီဒုက္ခအတ္တိစ္ဆာကိုပေပြီးတော့စိုက်ပြီးတော့ကြည့်ရမှာဒုက္ခအတ္တိစ္ဆာကိုကြည့်နေရင်လည်းပဲ သမုဒယအတ္တိစ္ဆာချုပ်တော်မှာဒုက္ခအတ္တိစ္ဆာဆိုတာပျံစော့သမုဒယအတ္တိစ္ဆာကိလေသာကိုပရမတ်စော့ဒုက္ခအတ္တိစ္ဆာဆိုတဲ့ဟောဒီခန္ဓာကိုဒုတိယစော့စုံပြီးတဲ့အခါကျတော့မှာဘယ်ကိုပြည့်ဝင်မလဲနိဗ္ဗာန်ကိုပြည့်ဝင်ရတာကိုเนาะကောင်းပြီတပည့်အခုဘုန်းတော်ပရိသတ်တွေကအာနိဝရဏစိတ်တံကိလေသာလေးတွေအထိုင်လျောက်ရောပါနေတဲ့အချိန် ကိလေသာတွေဘလောက်ပဲရော့ရော့နည်းနည်းပဲရော့ရော့များများပဲရော့ရော့ရော့ကြတယ်လားရော့ဘုန်းကြီးတို့ပရိသတ်တွေကဟောဒီခန္ဓာ၅ပါးကိုပဲစိုက်ကြည့်နေရပါမယ်ကိလေသာနည်းနည်းရော့လဲခန္ဓာ၅ပါးကိုပဲကြည့်ကိလေသာများများရော့လဲခန္ဓာ၅ပါးကိုပဲကြည့်ကိလေသာရော့ခြင်းသိပလျင်ခန္ဓာ၅ပါးကိုကြည့်နိုင်လို့အမှန်တရားကြည့်နိုင်လို့ကိလေသာရော့တာ
အဲ့ဒီတော့ကြည့်တဲ့အခါကျတော့အင်းဒီမနဘာနဲ့ညှိကြည့်မလဲအင်းဒီငါးပါးကိုပြီးပြီးတော့ကြည့်ဘယ်လိုနဲ့ညှိတတိနဲ့ညှိဟုတ်ပြီအဲ့ဒီတော့တတိနဲ့ညှိတော့ဟောဒီယုံနာခန္ဓာရဲ့သဘောကိုနံပါတ်1သိသွားပြီနံပါတ်1သိသွားပြီဟုတ်ပြီနော်ဒါပရမအစ္စေသိသွားပြီအခုအဲ့ဒီအချိန်ဘုန်းကြီးတို့ကျေးဇူးပြုလာကြတာအဲ့ဒီအချိန်ရောက်သွားပြီဘုန်းကြီးတို့စာမှာဘယ်လိုပြောတော့ဆိုတော့မြတ်စွ
Yoya da bawa ku miyauji, idi wurena, wurena ya da bawa ku miyauji, idi tenya, tenya ya da bawa ku miyauji, idi tenkara, tenkara ya da bawa ku miyauji, idi wenyana, wenyana ya da bawa ku miyauji, sura boino pri tadi, longan zengi ya, jomai soi da, mienge bibi bono, mienge bibi, ane jile, mengi ngama ane jile, mienge bibi, mienge lulebe, kini da lili e tali ya pi sengo bibi bono. Tapi bahmiyam sejauh mana dunia sejodoh ini, ini rupa tak temudio, ini rupa tak ada kamu. Alam mau singa tongse, hari yang nak kenali ujian ni apa sebenar sejauh mana tongse. Namun ini rupa ini bukan ini dunia sahaja. Hari agak yang nak kenal bahwe pokok terbang kamu guno, tak yang nak kenal no, hari tu miaujian namun dia, no. Hobi no, dapat kata ramah mukun no, ngah mukun no, ngan aku sayang mukun no. Dah jauh dia, dah nak dia, hari ini ni dia, miauji, miauji. Dah kan nampak dia sedih rupa, sedih berana, sedih tengah, sedih tengah, sedih wenyan. Hari ini siapa yang hobi? Hari ini siapa yang ini bimbo no? Ini lah kerana hari tu cing, nampak bilang ni saya kata jalan. Oh, ko nyanyi mah. Tepat vali di tuil lagi, tepat vali di tuil lagi. Nyalah penyiasan ini jawab dia tidak nak penyiasan ini dia kama. Tepat vali di tuil lagi. Aku nyalikan nala, dinyalikan nala, dinyalikan cina, dinyalikan kaila, dinyalikan pula, pedih sedih pula, terlalu terlalu jauh pula, no? Hati dah terbalik pula, kanan dah terbalik pula. Ada jangan kau ni, ada mau kau mu. Dari kalau kanan ni, dari kamu kanan tu, sejauh macam ni lah, sejauh macam ni. Sedang apa ni dah kan? Nah, oh karena karena apa ni dah kan? Yuk, pemandangan apa ni dah kan? Yuk, sedang apa ni dah kan? Nah, ayo, tetapi saya dari tadi ni, pemandangan apa ni yang dia mengaku sedang apa ni? Pemandangan apa ni dah kan? Nalai, cilai, kalai, kalai, lawai, yolai, bulai, ilai, tujuh tujuh demam apa ni dah kan? Pemandangan sura, binya cilai mah. Jadi bawa lidi, dekubi, deku, dekubi, deku, dekubi, deku sini. Daga, bale, yuk. Jepai kan yuk di sini dulu. Jepai kan nani sini bale, no? Yuk di sini dah kunci bila yuk sini dah saji. Oh, tengah tengah, nai nari saji, cina cina saji, kain kain nari saji. Dah tengah tengah, dulu bersih lagi dah, no? Ado memilih di dalam bersih lagi dah. Jadi, naraja naga itu agak ada ni kan? Betul leh lo, nama dia lain doh, yogi ni deh. Pemandu naji nama polare, pemandu nazar pinya yogi dekah ni polare, peramai yogi ni deh. Dah peramai yogi ni deh. Yogi ya, rupa ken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 a. So, nak kena piang. Yogi dia macam ni, nak kena piang, nak kena bawa mesti yogi. Rupa kena ada yogi we, ha. Nalabi soye belum biasa, urang nari di dalabi, urang nari di dalabi, dulu saya biasa ni jalan. Nalari je biasa urang nari di dalabi, dulu saya biasa ni jalan. Emang aku tuji ni dah kaya, yokana, nak kena aku, yokana aku tuji ni, no? Nalari si labi dah, urang nari di dalabi, urang nari di dalabi, ha urang nari di jodabi, ha urang nari di musirabu, biasa dah kaya, urang nari di dalabi, yok. Dilusi je, no? Jodaga berana, jini daga yuk. Maka, pabian nabi, pabian nabi, pabian nabi dilusi. Pabian nabi dilusi yuk. Pabian nabi sudah segalam di benerin. Yuk sudah di benerin. Jabaran. Ada yuk di sini deh. Pabian nabi boleh di sini deh. Pabian nabi boleh di sini deh. Pabian nabi boleh di sini deh. Jadi terus. Hari nara jenaga dah keragu jini ye. Yuk sudah acan ye. Nah sudah acan ba.
ဘလို့ဘာသာပဲကြည့်နေလဲရုပ်ဆိုတဲ့အချမ်းကိုအသာပဲကြည့်နေတယ်ရုပ်ကြီးတော့မြန်မာအဲ့ဒီရုပ်ဆိုတဲ့အချမ်းကိုဘာသာပဲကြည့်နေတာများပါတယ်အဲ့ဒါကိုပဲဝေဒနာလို့ထင်ပြီးတော့ကြည့်နေကြတာများပါတယ်တကယ်ကနာကဝေဒနာကအဲ့ဒီပဲအချမ်းမှာမရှိဘူးဒီပဲအချမ်းမှာပဲရှိတယ်ဒါကဟိုပဲအချမ်းဒီပဲအချမ်းဆိုတာမဟုတ်ဘူးနော်တင်းစားပြီးတော့ပြောလိုက်တာပေါ့နော်တကယ်ကဖြစ်တဲ့အခါကျတော
ဟိုဘက်ချက်ဒီဘက်ချက်ဆိုတာကဒါကနားလည်လို့ဘုန်းကြီးတို့ကပြောလိုက်ကြပါအဲ့ဒီတော့နာရာလေးကဟိုဘက်ချက်နာရတို့တင်းနေတာလေးကဒီဘက်ချက်ကျင်နာလေးကဟိုဘက်ချက်ကျင်နယ်လို့တင်းနေတာလေးကဒီဘက်ချက်ကိုက်တာလေးကဟိုဘက်ချက်ကိုက်တယ်လို့တင်းနေတာလေးကဒီဘက်ချက်ပူရာလေးကဟိုဘက်ချက်ပူရယ်လို့တင်းနေတာလေးကဒီဘက်ချက်ဒီလိုနှစ်ချက်နှစ်ချက်ရှိတယ်เนาะအောက်စုနှစ်ခုနှစ်ခုရှိ နာရကျင်တဲ့ကိစ္စကလည်းပူရအေးတဲ့စရာကဖောက်ပြန်တဲ့အုပ်စုသိတယ်သိတယ်သိတယ်ခံစားတယ်မှတ်သားတဲ့စရာကနံဆိုတဲ့အုပ်စုအုပ်စုနှစ်ခုရှိတယ်အဲ့ဒီအုပ်စုနှစ်ခုဖြစ်တဲ့အခါကျတော့ပြိုင်ဖြစ်နေတာအဲ့ဒါကြောင့်မလို့ဟောဒီခန္ဓာငါးပါးကိုကြည့်တဲ့အခါမှာပရမတော်ကလည်းရုပ်တော်လေးကိုဒါကယုံဖောက်ပြန်တဲ့သဘောကယုံသိတဲ့သဘောကနံနံထဲမှာလည်းပဲယုံသိတာက ခန္ဓာပြီးတော့တိတာကဝေဒနာမတာကသိညာပြုပြင်တာကသင်္ခါရဒီလိုလေးရုံးနေတာခွဲပြီးတော့သိနေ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 အဲ့ဒါတော့သိနေတာကိုပါဠိလိုတော့ဘယ်လိုခေါ်လဲဣတိရူပံတဲ့နော်ဣတိရူပံဣတိဝေဒနာဣတိသိညာဣတိသင်္ခါရဣတိဝိညာဏဒါတွေကရုပ်လို့ခေါ်တယ်ဒါတွေကဝေဒနာလို့ခေါ်တယ်ဒါတွေကသိညာလို့ခေါ်တယ်ဆိုတော့အဲ့ဒီအမြင်နဲ့စိုက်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 ကြည့်အဲ့ဒီအချိန်မှာကိုယ်လေးကပြော
ဖြစ်တယ်ဘာဖြစ်လို့တော့ကျန်တဲ့ဒိဋ္ဌိတွေကဘလို့ပုံမှာမိတယ်တက္ကာယဒိဋ္ဌိပုံမှာမိနေတာတက္ကာယဒိဋ္ဌိပေါ်ရင်ကျန်တဲ့ဒိဋ္ဌိတွေပေါ်တယ်တက္ကာယဒိဋ္ဌိလဲသွားရင်ကျန်တဲ့ဒိဋ္ဌိလဲသွားတာပဲဒါကြောင့်မလို့ခေါင်းဆောင်ကဘယ်လိုလဲတက္ကာယဒိဋ္ဌိဖြစ်တဲ့အတွက်ဖိနုပရိသတ်တွေကဘလို့ကိုအရင်နေရမှာလားယုံနာရတဘာဝကိုသိအောင်ကြိုးစားပြီးတော့နေရမှာလား ယုံနာရတဘာဝကိုသိအောင်ကြိုးစားပြီးတော့နေရမှာအဲ့ဒီအလုပ်ကိုသာလုပ်ဖြစ်တာတွေပြတ်တာတွေဖြစ်တာတွေပြတ်တာတွေဖြစ်တာတွေပြတ်တာတွေဆိုတာကဒါကဒုတိယအဆင့်เนาะအဲ့ဒီအဆင့်ကသူ့ဟာနဲ့သူဉာဏ်ရင့်လာရင်ဖြစ်နေပါတယ်အဲ့ဒီတော့ပရမသောနေ့ကခန္ဓာ၅ပါးရဲ့တဘာဝကိုသိဖို့ဣတိရူပံအဲအဲ့ဒီလိုသိပြီးတဲ့အခါကျတော့ပရမတော့ဣတိရူပံဒါတွေကဖောက်ပြန်တဲ့သဘောလေးပဲဒါတွေကယုံပ
Ari papi ane tu mori ka kuka cini do no, sadara ngara nara de kure cina de kure a caji di lo cini de, de kega tadi ata maria kongone saipi lo cina de kanya do nara tu mori ka ne, de mongzane nani damo, tedi caja ci mati na, sadara ngara de mongzane nani de lo cina, aku tedi caja ci do de mongzane nani damo, pupi nara shi de cimbi nara shi de kapi nara shi de. เอ่ยပြီးတော့နာလာကြီးတယ်ထုံပြီးတော့နာလာကြီးတယ်နာပေါင်းနာနေကမတူဘူးဖြစ်နေတယ်ကျင်မောင်ကျင်းနေကလည်းမတူဘူးဖြစ်နေတယ်ပူပုံပူနေကလည်းမတူဘူးဖြစ်နေတယ်ယိုတိုးလိုက်ယောလိုက်တိုးလိုက်ယောလိုက်အေးမောင်အင်းနေကလည်းမတူဘူးဖြစ်နေတယ်တိုးလိုက်ယောလိုက်တိုးလိုက်ယောလိုက်ဩမတူတာကိုသိတဲ့အတွက်ဘာဖြစ်သွားလဲဖြစ်တာနဲ့ပြက်တာကိုသဘောပေါက်ပါတယ်အဲ့ဒါဖြစ်တာနဲ့ပြက်တာကိုသဘောပေါက်လ
ဖြစ်တာကိုဟောတယ်ဒါဆိုပြန်ကြည့်လို့ဟောစဉ်မှာတူတူဟောခဲ့တယ်နော်ပရမတော့ဟောတာဒီယုတ်ပြီးတော့မှအဖြစ်တာဓာတိကယုတ်ပြီးတော့မှပြတ်သွားတာဓာတိကလည်းယုတ်တူတူပြောတယ်နော်ဟောဓာတိကဝေဒနာနံပါတ်1ပြီးတော့အဖြစ်တာဓာတိကဝေဒနာအပြတ်သွားတာဓာတိကလည်းဝေဒနာတခြားဟာမဟုတ်ဘူးဒီလိုပါဓာတိကအတိညာ မသားတဲ့သဘောလေးကအတိညာအဖြစ်လာတာတွေကလည်းအတိညာလေးဖြစ်နေတာပြတ်သွားတာတွေကလည်းအတိညာလေးပြတ်သွားတာအသင်္ခါရဓာတိကသင်္ခါရဟာဖြစ်လာတာတွေကလည်းသင်္ခါရလေးဖြစ်နေတာပြတ်သွားတာတွေကလည်းသင်္ခါရလေးပြတ်သွားတာအဝိညာဉ်ဟောဒီတိတဲ့သဘောလေးကဝိညာဉ်ဖြစ်လာတာတွေကလည်းဝိညာဉ်လေးဖြစ်နေတာပြတ်သွားတာတွေကလည်းဝိညာဉ်လေးပြတ်သွားတာ
Idi rupa, idi rupa ta tamu beyo, idi rupa ta anjengamo dilo doze doa. Adi do, pida gube ayi mienye, pida gube ayi mienye, mienye dulu mienye. Ya sabiya fose niya karo, beruga saho ne, pida ga saho. Dabi oja na bo no. Mienye bo bo ni ta karo, di sule pida gube ayi mienye, mienye daba. Di sule pida gube ayi mienye, mienye daba. Da karo diya lo diya mudu bo no. ตัวเราพยายามเสียอย่างส่วนใหญ่ผิดดาวก็ยังหอเลยปีเรามาผิดดาวก็ยังหอเลยสุดแล้วนาระบอลิดูแลเลยนาระตัวบอลิกันนี่ปูบินนาระจีบินนาระเอบินนาระยอดตัวเลยดูแลเลยอาจจะคุยยอดตัวเลยยอดตัวเราตีเลยเด็กคุยดูแลเลยดูแลเราตีเลยเด็กปูบินเราดูแลเลยปูดูแลเราตีเลยเด็กมาขันนาระผิดนาระมาขันนาระผิดตัวเราตีเลยเด็กตัวจะคุยแต่ตัวเลยพยายามตัวเลยว่าไล่จีเลยพยายามตัวเลยไล่จีเลยพยายามตัวเลยไล่จีเลย เปียงมาเลยไล่จีเลยเปียงมาเลยไล่จีเลยเปียงมาเลยไล่จีเลยอ่ะเปียงเลยนี่ดิโกนอกกันนี่แท้ๆมาไล่ติดไปนี่เลยเอรากูลอกกะสกาเนี่ยเปียงเห็นเนาะชูเลยเลยขอรับเนาะพี่เปียจะพี่เปียพี่เปียสละจิโกไล่ชูเนี่ยมาบ่ตู้เนี่ยเปียงเลยหมู่นี่ดิโกไล่จีอ่ะแต่เยจีบาเลยตู้เนี่ยเปียงเลยหมู่นี่ดิโกไล่ไปแล้วจีเปียงเลยหมู่ดิโกไล่จีได้จีขาจาเนาะเสียกูนอกกูเปียงมาแล้วเปียงมาแล้วเปียงมาแล้วเอรากูไปนอกกันนี่ไม่ยอมไล่จีไ
piao chen le piao da ma, ma piao chen le ma piao ku, do chen le do me, yo chen le yo me, da me me, ku ye si le ma ka da, na da ku pi la le, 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 ba le pi ni da lo, na la le pi ni da la ha mo ku, a da yo ku pi ni da, ha na la ma mi, na la ma mi, na la ma mi, ha chen da ma mi, chen mi, chen mi do. Yogi ga ari du oniya ma mu bu oniya ma ha twa cha pu lai da ha twa cha ai lai da du oniya ma mu bu pyaung twa le pyaung twa le pyaung twa le dutiya se na sa bya ga ma byo le a ra de ga yauk de phit ni de lo ma warana de phit ni de lo ma tinya de phit ni de lo ma tinkara de phit ni de lo ma winya de phit ni de lo ma yiti ru patta tamu ri yo ma ra yauk de de phit ni da ha yauk du na du ko phit la bya mi ha na du ko phit la bya mi ha na du ko phit la bya mi တို့လာတယ်ဘယ်လိုပြောမလဲနောက်တစ်ခုဖြစ်သွားတယ်ရော့သွားတယ်ဘယ်လိုပြောမလဲနောက်တစ်ခုဖြစ်သွားတယ်နားရခါတော့ကြောက်ချင်တယ်ကြောက်မယ်မပြောချင်လည်းမပြောဘူးကြောက်တာမပြောက်ကဒီကမဟုတ်ဘာကဒီကလဲရော့သွားတာသိမယ်တို့သွားတာသိမယ်နောက်တစ်ခုဥစ္စာကိုသိတယ်ပြောင်းသွားတာကိုသိတယ်မတူဘူးချိန်သွားတယ်ပြောင်းသွားတယ်ပြောင်းသွားတယ်ပြောင်းသွားတယ်တခုနဲ့တခုမတူဘူးပြောင်းသွားတယ်ပြောင်းလဲမှုလေးတွေကိုနောက်က
Naruku kale yau be, naruku kale wera nabe, naruku kale seibe, seibe naruku pienara, wera nabe naruku pienara, yau be naruku pienara, naruku, ate pienara yelo, iti iru pata tamu deyo, hari dame, tamu pole ma, tamu deyo dala naruku pienara wera. Hari do ji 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 yene ba pienara, nya sabia hose ya sonye, pienara mi mi doma, pienara. အဲ့တော့ပြစ်တာကဘာလဲအဋ္ဌင်္ဂမောအဋ္ဌင်္ဂမောတရာကသူကချုပ်သွားခြင်းသူရောက်သွားချုပ်ခြင်းသူရောက်သွားချုပ်ခြင်းသူရောက်သွားတဲ့တရာဘာပြောလဲမရှိတော့ပြတ်သွားတာအဲ့တော့နာရကုပြောင်းသွားရင်ဘာပြောမလဲပရမတကုပြတ်သွားနာရကုပြောင်းသွားရင်အစာထုတ်လာရင်ပရမတကုပြတ်သွားနာရကုစားထုတ်လာရင်ပရမတကုပြတ်သွားအဲ့ဒီတော့ပြတ်သွားတယ်ပြတ်သွားတယ်သဘာဝတည်ပါလဲအဋ္ဌင်္ဂမောအဋ္ဌင်္ဂမောတရာဘာလဲ ပြတ်သွားတာပရမတကုမရှိတော့တာကပြတ်သွားတာနောက်တစ်ခုအသေးသေးဝင်လာတာကဖြစ်တာပရမဟာရိမရှိတော့တာကပြတ်တာအဲ့ဒါကိုကြည့်ပြီးတော့ဖြစ်ပြလို့ခေါ်တာပါနော်အမှန်ကတော့တစ်ခုတည်းနဲ့ပုံစံတစ်ပုံစံနဲ့တည်နေတာမဟုတ်ဘူးအနေစာဒီတစ်ပုံစံနဲ့တည်နေတာမဟုတ်ဘူးအနေစာနာရတိကလည်းဒီပုံစံအတိုင်းတည်နေတာမဟုတ်ဘူးအနေစာ ပြောင်းသွားတယ်ပြောင်းသွားတယ်ပြောင်းသွားတယ်အတွက်ဓမ္မသားနဲ့မဟုတ်ဓမ္မသားနဲ့မဟုတ်တာတည်နေလို့ရပါလေအနေစာခန္ဓာမှုသဘောတွေကလည်းဓမ္မသားနဲ့မဟုတ်ဘူးအရဟံကလည်းပါလေအနေစာတည်နေတဲ့စိတ်ကလည်းဓမ္မသားနဲ့မဟုတ်ဘူးအရဟံကလည်းပါလေအနေစာအော်ရုပ်ဆိုတဲ့အဆုကလည်းအနေစာနာမ်ဆိုတဲ့အဆုကလည်းအနေစာအဲ့ဒီလိုရုပ်ကိုလည်းအနေစာရယ်လို့မြင်နိုင်အောင်ကြည့်ပါ
นั่นก็เลยอนิจจาเยโลเนี่ยเอาจิตไปอ่ะมั้ยอนิจจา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 สุดะสึกะก็โลกะมาบาตะมานะกะอนิจจาเนี่ยไม่ใช่จิตุปาตะเนี่ยนะบ่เนาะมั่นมาเลยดาเลยมั่นมาเลยดาใบแม้พระองค์ปริตติโกนั้นเมียวเปล่าจินะกะอนิจจาสระบาเลยตะบงซานะชื่อนี่ดาบ่ปิ้งมาบิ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 ดาก็อนิจจาเลยขอเลยหอบิกามิเนาะไอ้นี่တော့ อิริรูปังปรมะยกกุญญังจีอริยเฉยมาตักกายะทิฏฐิสินมาเรอิริรูปะตะตมุติยอสาธุဖြစ်နေတာလေးကယုံတရားလေးပါပဲအဲ့ဒီလိုသဘောပေါက်ရင်ဥစ္စေတာတိတိစင်ပါတယ်အိတိရူပတာအထင်ကမောပြတ်သွားပြီးချုပ်သွားပြီးမရှိတော့ဘူးအဲ့ဒါလေးသဘောပေါက်ရင်တတ္တတာတိတိစင်ပါတယ်တက္ကာယတိတိစင်တယ်ဥစ္စေတာတိတိစင်တယ်တတ္တတာတိတိစင်တယ်ဒါဘုဒ္ဓတာအနေနဲ့သိထားဖို့ပေါ့နော် တကယ်ကတက္ကရာတိတိစင်ဆိုတဲ့ကူကကျန်တာတွေလည်းမရှိတော့ပါဘူးเนาะကောင်းပြီဒါဖြင့်ရုပ်ကိုယုံမှန်သိတော့ပါတိတိစင်တက္ကရာတိတိစင်အဲ့ဒီရုပ်ကလေးပေါ်လာတာလေးဒီဒါရုပ်ပါပဲပေါ်လာတာလေးကဝေဒနာလေးပါပဲပေါ်လာတာအတိတ်တိပေါ်လာတာလေးကဝေဒနာလေးပါပဲသင်္ခါရလေးပါပဲသင်္ခါရလေးတစ်ပါးပဲဝိညာဉ်ဝိသင်္ခါရလေးပါပဲဝိညာဉ်လေးပါပဲလို့အဲ့ဒီလိုသဘောပေါက်ရင် ပါတိတိစင်အတိတ်တေပေါ်လာတာလေးဒီအတိတ်တေပေါ်လာတာလေးဒီဒါယုတ်တရားနန္တရားပါဘုလို့သဘောပေါက်ရင်ပါတိတိစင်အုတ်စေတာတိတိစင်ပါတိတိစင်လည်းမပြတ်ဘူးလေရက်တော်လာမှာဘုလေအတိတ်တေပေါ်လာတယ်လေအတိတ်တေပေါ်လာတာရက်လို့ပေါ်လာမရက်လို့ပေါ်လာမရက်လို့ပေါ်တာဖြစ်တဲ့ဗာတိတိစင်ဩနောက်တော့ပရမတ္တကုကမရှိတော့ဘူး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 ဆိုတာသဘောပေါက်ရင်ပါတိတိစင် တတ္တဒိဋ္ဌိစင်နဲ့ဒါလေးကယုတ်ပါပဲဒါလေးကဝေဒနာလေးပါပဲဒါလေးကနာမနာမပဲလို့သဘောပေါက်ရင်ဗာဒိဋ္ဌိစင်ယုတ်လို့သဘောပေါက်မယ်နာလို့သဘောပေါက်မယ်ဆိုရင်ဗာဒိဋ္ဌိစင်ဩအဲ့ဒီယုတ်တွေအဲ့ဒီနာတွေနောက်တစ်ခုဖြစ်လာတာလေယုတ်အတိတ်တိပေါ်လာတာလေးကလည်းယုတ်ပဲအတိတ်တိပေါ်လာတာလေးကနာမယုတ်ပဲနာမယုတ်ပဲနာမယ်အဲ့ဒီလိုသဘောပေါက်ရင်ဗာဒိဋ္ဌိစင် ဩစေတာဒိဋ္ဌိစင်နဲ့ဗာဒိဋ္ဌိစင်အသေးသေးပေါ်လာတာလေးကအသေးသေးပေါ်လာတာလေးကသဘောပေါက်လာကြတဲ့ကောကဟောနုပရိသတ်ရဲ့စဉ်းစားကြည့်ရက်သွားလို့လားမရက်ဘူးမရက်လို့အသိပေါ်လာမရက်သွားရင်ဘယ်အသိပေါ်မလဲဒီနေရာမှာကြက်သွားပြီလားအစားထုတ်ဝင်လာတယ်လားအစားထုတ်ဝင်လာအသေးသေးရောက်လာတယ်အသေးသေးရောက်လာတယ်အဲ့ဒါသဘောပေါက်ရင်ဗာဒိဋ္ဌိစင်ဩစေတာဒိဋ္ဌိစင်နဲ့နောက်တစ်ခုအစားထုတ်ဝင
ဖြစ်ပြမြင်သွားတာပေါ့ဖြစ်ပြမြင်သွားတဲ့အခါမှာဒိဋ္ဌိစင်တာကသုံးမျိုးเนาะသဘောပေါက်တာလဲသုံးမျိုးစောစောကရုပ်နာမြင်ကလေးကတက္ကရာဒိဋ္ဌိစင်တယ်တက္ကရာဒိဋ္ဌိစင်ကလေးကဉာဏ်ဒိဋ္ဌိတွေစင်ခဲ့ပြီးတော့ပြောတယ်ဒါမှသဘောပေါက်တာကတော့ဖြစ်ပြမြင်မှာဒိဋ္ဌိသုံးမျိုးစင်တယ်လို့သဘောပေါက်တာပါအဲ့ဒါလို့ဒိဋ္ဌိသုံးမျိုးစင်တယ်ဆိုတော့ဟောဒီနေရာလေးမှာကဲ ဒိဋ္ဌိဆိုတဲ့ကိရိတာလေးကနောက်ဆုံးပါမယ်မရှိတော့အာနိဝရဏစိတ်တံနိဝရဏခင်းနေပြီနိဝရဏခင်းနေပြီနိဝရဏခင်းနေပြီဟောဒီခွင့်တို့ယောဂီတွေရဲ့ဉာဏ်ကိုဝင်ပြီးတော့နှောက်ရှက်မပြိနိုင်တော့ဘူးဉာဏ်ကသူ့ကိုကြည့်နေတဲ့တခါယုတ်တခါယုတ်ဖြစ်တာတခါယုတ်ဖြစ်တာဝရဏဝရဏဖြစ်တယ်ဝရဏဖြစ်တယ်သင်ညာသင်ညာဖြစ်တယ်သင်ညာဖြစ်တယ်သင်္ခါရသင်္ခါရဖြစ်တယ်သင်္ခါရဖြစ်တ
ဒီကနောက်ဆက်ပြီးလို့ရသေးလားမရဟာရမပြောတာယုံမှုဘူးနော်ပုဂ္ဂိုလ်တော့တတ္တဝါတော့ငါတော့ဆိုပြီးတော့ဝင်ပြောတာရှိသေးလားမရှိတော့ဘူးဆိုတော့ဒိဋ္ဌိဆိုတဲ့ကိလေသာလေးကနောက်ဆက်ရှိသေးလားအဲ့ဒါကိုအာနိဝရဏစိတ်နဲ့နိဝရဏကင်းနေပြီအဲ့ဒီလိုနိဝရဏကင်းနေတဲ့အခါတော့ပုဂ္ဂိုလ်ဆိုတဲ့အစွဲတတ္တဝါဆိုတဲ့အစွဲငါဆိုတဲ့အစွဲလေးတွေလည်းပဲအမြင့်မပြတ်သေးပေမဲ့မရှိ
ဖြစ်ပြယုံနာဖြစ်ပြသည်ပါသည်စာ။ဩဒါဒုက္ခသစ္စာပဲ။ဒုက္ခသစ္စာတရားပါလေ။အလကားပါ။အတော်မတဲ့ဘောလကားပါ။အတော်မတဲ့ဘောဆိုတော့ပရမရောဂါရသူကကိလေသာစင်မိုးတဲ့ယုံနာကိုစွစွဲမြဲမြဲကြည်နေတာ။အခုကိလေသာတွေကလည်းထက်လျော့စင်နေပြီဆိုတော့သူကြည်နေတဲ့ယုံနာကိုကြည်ကြီးကြည်ရင်းနဲ့
Yadu tasya masiro. Yadu tasya siro ngaro. Yadu tamme sura dekaro. Sengi ting biro. Chuzan ni dapa no. Taisya taipo siro kaya. Chuzan ni dapa. Yadu ka tasya masiro. Taisya taipo kaya. Masiro kutro wafetale. Pieno. Wariya ni yoro. Wariya ni yoro ra mungu mali no. Pieno ni dapa. Pieno ni dapa lebe. Titi jaja piolo miyako. Nyingwe dapa ni dapa no. Bago nyingwe dapa ni. Hori. Karena apa? Sejia mah, nyingui doale, era aku nebe dani aku kor. Tapi lo nyingui doale, alah apa? Atau mana bahu? Kode ali, narali cido le, alah apa? Atau mana bahu? Tapi narali cido alah apa? So narali cok doale kor, yogi mam tabula, bema tabule, tuga le alah apa? Atau mana le? Duga disabsi bi, duga disaji, bema tabule. Ha, sulu kau ni, sulu kau yang mana bala? ไม่ปลอมไปชุโลกองก็ตุกก็แลผิดๆทุกข์ทิศาจิเป็นอละกาบาชุโลมกองมุสรว่าตุกก็แลดีใจบ่ชุโลมกองมุสรสรสรว่าชุโลมกองมุสรเนี่ยสิทธิ์เนี่ยเปชุนี่ล่ะอกุจ้ะรอชุโลมกองนากูเมียนน่ะโมดอกกูบากูเว้ยเมียนเนี่ยผิดๆทุกข์ทิศากูเว้ยเมียนน่ะทุกข์ทิศาบาเปล่าล่ะแลกาบาตุกตะบ่มาต้องหมดบาจิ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 นาจิก้าวนาจิเนี่ยละกาบาบ่ก้าวนาจิเนี่ยละกาบา ก้าวหน้าเมียนะละกาเมก้าวหน้าเมียนะละกาเมวันนั้นละกาเมสิ้นเนี่ยละกาเมสุดอละกาปิสิผิดเลยเนาะญาณก็ตึกโหจิญเนสิไม่ใช่หรอกอะไรก็ญิงวยเลยลูกขอเราบ่เนาะบาเนญิงวยล่ะเนี่ยญาณญิงวยล่ะเนี่ยญิงวยล่ะบ่จะขอเราไม่เป็นหน้าลูกขอเราละมะก็เสียเราพยาธิกันเนี่ยมาบ่รู้เปล่าเลยผิดเป็ดมองเลยลูกขอเราญิงวยตั้วบีเด้ไม่เป็นเด้ดิญิงวยตั้วบีไม่เป็นหน้าวิริเสติญิงวยตั้วบีไอ้ด้วย พอดีขณะงาบาเนี่ยปันได้แต่อย่าได้มาเนี่ยแต่ละตัวดีจิตเนี่ยอาลัยอะไรเปลี่ยนตัวไปในเวลาวิริยเสด็จวิรากาวิโมกเสด็จอะไรเนาะอาลัยอะไรเปลี่ยนตัวได้เนี่ยตัวก็ส่งไปแล้วตัวก็ท่าเกิดเจเนตัวก็ชนะเกิดเจเนตัวก็พลุ่มมาเสียเสียไปแล้วไม่จิตเนาะเว้ยนะตัวก็รู้เลยจิตเจ้าท่าเกิดไปแล้วเสียกูเวทตัวเจเนาะเลยในเวลาวิริยเสด็จวิรากาวิโมกเสด็จพอดี ดุขะทิสสาสระยุคนั้นก็เลยลดตัวไปวิมุตตะวิมุตตะมีติญญาณหอดิลดตัวไปโนตีไล่ไปบลุกะทีไล่เนี่ยญาณก็ทีไล่นะอันโนตีไล่ได้จะมาดิชาญญาณน่ะนี่ก็ญาณน่ะบลุโกจ่อตัวน่ะเนี่ยกิเลสตาจ่อตัวน่ะยุคนั้นขณะก็เลยจ่อตัวน่ะกิเลสตาก็จ่อตัวน่ะก็ปฏิสัตติตะวุริยะทิสสาติเนี่ย ยุคนั้นเราต้องมีจริงๆนะกินได้เนี่ยเป็นต้นเสียงมาลุ่มร้องสุรอย่างงั้นพากูเวจีเสียลุ่มร้องเนี่ยยุคนั้นไม่ชีดอกินได้แต่ไม่ชีดอกยุคนั้นชกดอกินได้แต่ชกดอกนิพพานกูเวจำไม่ได้ยังไงบ้างเราเด้อเฮ้ยอะไรที่ชาลานิพพานอะไรเช่นมานิพพานมีอะไรจะมาอะไรนิพพานมีมีส่วนยิ่งต่อจากอดีตเมื่อเนี่ยพิบามีเด้อเฮ้ยมันนะ อันนี้เราต้องทำดีไม่เนี่ยอย่างอุตส่าห์จอร้อยมาเสพเดชเนี่ยเดชเนี่ยมาดีกับกิริยาของจอร้อยมาเนี่ยมาดีกับดูกับย้อนไปพิเศษจีกูท่าเกี่ยวจอร้อยแล้วมองดูกูท่าเกี่ยวส่งท่าเกี่ยวเนาะวิมุตตาสุลล่องตู้ล่องสองเลยท่าเกี่ยวเนี่ยอันนี้เราก็ท่าเกี่ยวจริงๆเลยอันนี้เราก็จอร้อยเนี่ยเรียกมาบ้างเป็นกิริยาของจอร้อยแล้วก็ปฏิสัตย์ตีแต่วันนี้ปฏิสัตย์ตีเนี่ย ยุคนั้นก็ท่าเกิดอะไรก็ปฏิสัจฉ์โชว์ดูการปฏิสัจฉ์โชว์เนี่ยที่สามเนี่ยมาโชว์เนี่ยมาโชว์ปฏิสัจฉ์เนี่ยมาที่สามโชว์ตัมบุรียาที่สามเนี่ยดูการปฏิสัจฉ์โชว์เนี่ยมาที่สามโชว์ตัมบุรียาที่สามเนี่ยดูการปฏิสัจฉ์โชว์ดอกฮอดีเนี่ยสุดเลยเมื่อการปฏิสัจฉ์ลุลุจุจุป้าเวทอภิโมเบกุเวเนี่ยในแบบสุดเลยมีรสนิสัยแบบ เวลาบาดเนี่ยอะไรเช่นตอนจะบาดไม่เห็นเช่นเช่นมาเวแต่จะมันพ้นในโยกิดีกันเลยเว้ยกูตัวเล็กที่ไหนจะมาแค่แค่ดีกันดารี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 บาดเราตัวบ่บ่จูดามีเราอะไรแค่แค่ดีกูจอดรับมีเราในบางมุจจาอ๋อสลายมีเราตัวจะมาเราใจตัวยังไปอารมณ์ตารุปมา